တရုတ်နိုင်ငံအနီးဖြစ်ပွားနေတဲ့2029စစ်စင်ရေးတိုက်ပွဲတွေကြောင့်ဘေကျင်းဆိုရရဲ့ဒေါ်လာဘီလီယံပေါင်းများစွာတန်ကျေရှိတဲ့ BRI စီမံကိန်းနဲ့နှစ်နိုင်ငံအကြားအဓိကကုန်သွယ်မှုလမ်းကြောင်းကိုအနည်းငယ်ရှိစေနိုင်တယ်လို့ကြွမ်းကျင်သူတွေက Newsweek မဂ္ဂဇင်းကိုပြောပါတယ်။တက်တဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့တို့အကြားတိုက်ပွဲတွေဖြစ်ပွားပြီးနောက်တည်ငြိမ်အေးချမ်းမှုအတွက်တရုတ်ဆိုရက၎င်းရဲ့လက်ထောက်နိုင်ငံကြီးဝန်ကြီးကိုမြန်မာနိုင်ငံထံဆေလွတ်ခဲ့ပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့တွေတင်ပိတ်ထားတဲ့ရှမ်းမြောက်နယ်စပ်မြို့ချင်းရွှေဟော်ကတရုတ်ယူနန်ပြည်နယ်နဲ့နယ်နိမိတ်ထိစပ်လျက်ရှိပြီးနှစ်နိုင်ငံအကြားကုန်သွယ်မှုပမာဏဒေါ်လာ 1.8 ဘီလီယံတန်ဖိုးရှိတဲ့ကုန်သွယ်ရေးလမ်းကြောင်းလည်းဖြစ်ပါတယ်။လက်နက်ကိုင်အဖွဲ့တွေနဲ့တပ်အကြားဖြစ်ပွားနေတဲ့တိုက်ပွဲတွေဟာတရုတ်နိုင်ငံအတွက်ကြီးမားတဲ့စိန်ခေါ်မှုတွေကိုဖြစ်ပေါ်စေတယ်လို့ Pennsylvania Bucknell တက္ကသိုလ်မှနိုင်ငံရေးသိပ္ပံနဲ့နိုင်ငံတကာဆက်ဆံရေးဌာနမှပေါမောက်ခကြိုချင်းကျူက Newsweek ကိုပြောပါတယ်။တရုတ်အနေနဲ့အခြားသောပြည်ပနိုင်ငံတွေနဲ့ပြည်ရင်းရေးသို့မဟုတ်ပြည်ရင်းစစ်ကိုပါဝင်ပတ်သက်ဖို့ဆန္ဒမရှိတာကြောင့်တိုက်ပွဲများကတရုတ်မြန်မာစီးပွားရေးဇင်းချံကတဆင့်မြန်မာနဲ့အရှိတောင်အရှောက်ကိုဆက်သွယ်ပေးမဲ့ခေတ်သစ်ပိုလန်မစီမံကိန်းကိုထိခိုက်မဲ့ဆိုတာတန်တရားဖြစ်ပွဲမရှိပါဘူး။ယူနန်ပြည်နယ်နဲ့နယ်စပ်တလျှောက်မတည်ငြိမ်တဲ့ပတ်ဝန်းကျင်ကတရုတ်နိုင်ငံရဲ့နယ်စပ်ဒေသဖွံ့ဖြိုးတိုးတက်မှုကိုလည်းထိခိုက်စေလိမ့်မယ်လို့ဂျူကပြောကြားထားပါတယ်။ပြည်ရင်းပြည်ပခါမှာတရုတ်နိုင်ငံကတိုက်ရိုက်ပါဝင်ပြီးနယ်စပ်ဒေသတည်ငြိမ်ရေးကိုမကြခင်ပြန်လည်တည်ဆောက်ဖို့မြန်မာအစိုးရကိုဖိအားပေးတာကလွယ်ရင်တခြားဘာမှလုပ်မှာမဟုတ်ကြောင်း၎င်းကယူဆထားပါတယ်။ဘေကျင်းက၎င်းရဲ့နယ်စပ်လျှောက်မှာရှိတဲ့လက်နက်ကိုင်အဖွဲ့တွေနဲ့ဆက်ဆံရေးရှိသလိုမြန်မာနိုင်ငံကိုလာရောက်တဲ့ခရီးစဉ်မှာလည်းနယ်စပ်ဒေသတည်ငြိမ်ရေးအတွက်တရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်ဖို့နာဆာကကိုတောင်းဆိုခဲ့ကြောင်းမှာခင်ဗျာ။